အားလုံးပဲမင်္ဂလာပါ။ဟုတ်ကဲ့ဒီနေ့24ရက်နေ့ညနေပိုင်းအစီအစဉ်လေးပေါ့နော်။သတင်းတွေကတော့အများကြီးပါပဲ။သတင်းတွေကတော့ဝမ်းသာစရာတွေပေါ့နော်။နေ့စဉ်နဲ့အများတော့ကျွန်တော်တို့ကစကမ်းသိန်းတာမျိုးသိန်းတာဒါတွေပဲကျွန်တော်တို့ရှေ့လျှောက်ကကြားရမှာပါနော်။အဲ့တော့အဆောလို့ရှိရင်ကျွန်တော်တို့သတင်းလေးတွေစလိုက်ရအောင်။သတင်းလေးစမယ်ဆိုတော့ကျွန်တော်တို့ရခိုင်ပြည်နယ် AA ရတော့နော်ဒါပွဲချမ်းနေတော့ AA ချီပဲကျွန်တော်တို့အရင်သွားမယ်ဗျ။ပွဲချမ်းတာတော့ကချင်နဲ့ချမ်းပါတယ်နော်။အဲ့တော့တန်တွဲမှာလက်ရှိလက်ကျန်တရင်နှရင်ကိုအလံပြူထောင်မလားဆက်တိုက်မလားဆိုကြတာအေကမေးမြန်းထားတယ်။ရခိုင်ပြည်နယ်တန်တွဲမြို့နယ်နော်မေစင်လေးစိတ်အာရခတပ်တော်အေထိန်းချုပ်ထားတယ်။ကျန်လက်ကျန်တရင်နှရင်ကိုတရင်နှရင်ကခမရ966နဲ့ခမရ99ကိုအလံပြူထောင်လားဆက်တိုက်မလားဆိုပြီးမေးထားတယ်လို့ပြောတယ်။အဲ့တော့အေကအခုလော့စပီကာနဲ့អော်ပြောနေတယ်နော်ခုနကကျွန်တော်ပြောသလိုပဲပေါ့နော်။အဲ့တော့လက်ရှိတန်တွဲစီအခြေအနေက966နဲ့99အနီးမှာအေကရောက်ရှိနေတယ်အဲ့တော့အထဲမှာကြားတဲ့သတင်းတွေအရလဲဒီ99 966ကကြာသွားပြီလို့လဲကျွန်တော်တို့ကြားရတယ်အဲ့တော့966ကကြာသွားပြီ966ကဖတ်ပြီးတဲ့ကောင်တွေက99ကိုသွားပေါက်နေတယ်ကြားရတယ်အဲ့တော့99ကအခုအလံဖြူထောင်ဖို့အတွက်ဆွေးနွေးနေကြတယ်သူတို့အချင်းချင်းဆွေးနွေးနေကြတယ်အဲ့လိုလဲသတင်းကြားတယ်ဒါပေမဲ့အခုအချိန်နေရကျွန်တော်တို့ A ကတရားဝင်ထုတ်ပြန်ထားတာဘာမှမရှိသေးပါဘူးเนาะငပ်ပရီကျွန်တော်တို့ကမ်းခြေငပ်ပရီလေစိတ်ကိုလဲသိမ်းထားတယ်ဆိုတာကလည်းဒါအေကတရားဝင်ထုတ်ပြန်ထားတာမရှိသေးပါဘူးဒေသခံတွေပြောကြချက်အရသတင်းဌာနတွေရဲ့စုံစမ်းချက်တွေအရတော့အဲလေစိတ်ကိုတော့လုံးဝသိမ်းပြီးသွားပြီအဲဒီမှာအဲလေစိတ်အဆောက်အဦကိုလုံးဝသိမ်းပြီးသွားအဲဒီမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီအင်အား150လောက်ရှိတဲ့အဲချမ်းဖတ်စစ်ကောင်စီရဲ့မိသားစုဝင်တွေရဲဝင်တန်းတွေသူတို့တွေကိုဖမ်းထားရတယ်ဖမ်းပြီးတော့ဘေးကင်းနိုင်တဲ့နေရာတွေမှာစောင့်ရှောက်ထားတယ်လို့ပြောတယ်အဲဒီမိသားစုဝင်150ကဒီလေစိတ်အဆောက်အဦမှာခိုးလုံနေကြတဲ့လူတွေဖြစ်တယ်လို့သိရတယ်အဲ့ဒီဖန်စီထားခံရတဲ့အထဲမှာ viewer မှုပါတယ်တဲ့နော်ဒုဗိုလ်မှူးကြီးတွေပါတယ်လို့ပြောတယ်ပေါ့နော်ရခိုင်ပြည်နယ်ဒီအနောက်ဘက်ကျွန်တော်တို့နေဆက်မောင်းနှောတိုက်ပွဲပြင်းထန်နေပါတယ်မောင်းနှောတိုက်ပွဲကတိုက်ပွဲပြပြပဲဖြစ်နေတယ်နော်ဒဏ်ရာရစစ်သည်ဒဏ်ရာဟိုပါပေါ့နော်အကြမ်းဖက်စစ်ကောင်စီတပ်သားတွေမိသားစုဝင်တွေနဲ့စစ်ဘက်ဆိုင်ရာအရာရှိကြီးတွေကိုဒါဇက်ထိုးကန်းထိုးရင်နေတာကဲထုတ်နေတယ်လို့သတင်းရတယ်မောင်းနှောမျိုးဒေသခံမိုးစနေတူကယုတ်တကြီးနာခငါကတိုက်ရင်အချုပ်ဒါဂျွန်လာ23ရက်နေ့မနက်မှာမောင်နီကြီးရွာကနမြဝဘက်ကိုတစ်ပါကား3စီးနဲ့သွားတယ်လို့တွေ့ရတယ်တက်နောက်ဆုတ်တယ်လို့သူကထင်တယ်ပေါ့နော်အဲနောက်ပြီးမနေ့ကနမြအနီးပင်လယ်မှာကန်ထိုးစစ်ရင်တစီးရက်ထားတယ်ကန်ထိုးစစ်ရင်တစီးရက်ထားတယ်အဲပုံစိတ်ဝင်ထွက်စခန်းနဲ့ဆက်လီတွေနဲ့ဒိုင်ယာရစစ်သည်တွေနဲ့ဒါပိတ်မိနေတဲ့ဒါတပ်မိသားစုဝင်အချုပ်ပေါ့နော်အဲ့ထဲမှာနာခငါကအချမ်းဘက်စစ်ကောင်စီအရာရှိအချုပ်ကိုလည်းဆက်လီတွေနဲ့ဒါတဲယူသွားပြီးတော့မှဇက်ရည်ရင်ကိုပို့ပြီးကဲထုတ်သွားတယ်လို့ဒေသခံပေါ့နော်မိုးစနေတူကပြောတယ်ပေါ့နော်အဲ့တော့ထွက်ပြေးနေကြပြီဆိုတာကိုကောက်ချက်ချလို့ရတယ်ပေါ့နော်အဲ့ဒီထဲမှာ UN လောက်ခံဖွဲ့စည်းတွေလည်းထွက်ပြေးနေကြတယ်ပေါ့နော်အဲ့ UN ကဘာကိစ္စထွက်ပြေးရမှာထွက်ပြေးစရာမလိုတာတော့နေလို့ရတာပဲနော်အဲ့တော့ UN လောက်ခံဖွဲ့စည်းတွေလည်းထွက်ပြေးတယ်ပေါ့နော်အဲ့ဇက်ရည်ရင်နဲ့ပဲထွက်ပြေးကြတယ်လို့ပြောတယ်အဲ့မောင်းနှောမျိုးဝင်နာခငါကြာသွားပြီလို့လည်းသတင်းတွေပေါ်နေတယ်ကျန်ဖက်စစ်ကောင်စီကမြို့ထဲကနေပြီးတော့မှအသေးအံခုခံနေတယ်မောင်းနှောမျိုးသူကနတ်ခငါမောင်းနှောမျိုးအဝင်မှာရှိတယ်20ရက်နေ့ကစပြီးတော့မှ23ရက်နေ့မနက်ပိုင်းထိဒီကျန်ဖက်စစ်ကောင်စီတပ်နဲ့အေတပ်တို့ဒါမောင်းနှောမျိုးဟာဘီနဲ့ဘာကုန်းနာမွတ်စလင်ကျေးရွာနာအထိနှစ်ဖက်တိုက်ပွဲတွေပြင်းပြင်းထန်ထန်ကိုဖြစ်ခဲ့တယ်လက်နက်ကြီးလက်နက်ငယ်စစ်တပ်နဲ့ RPG drone စသဖြင့်ပေါ့နော်အပြစ်ခတ်မှုဒါလက်နက်ကြီးပေါက်ကွဲတံတွေမောင်းနှောမျိုးပေါ်ကပါတယ်နေရောညပါစက်တိုက်ကြားနေကြရတယ်မျိုးအပေါ်ကိုမောင်းနှောမျိုးပေါ်ကိုတိုက်ပွဲကရောက်မလာသေးဘူးမျိုးပေါ်မှာတော့ခုကောင်တွေကလက်နက်ကြီးတွေနဲ့နေရာယူထားတာရှိတယ်တိုက်တွေပေါ်မှာလက်နက်ကြီးတွေစနိုက်ပါတွေနေရာယူထားတာရှိတယ်ဟိုမျိုးအပြင်ကနေတဖြည်းဖြည်းနဲ့မျိုးနားကိုကျွန်တော်တို့အရခတက်တော်ကြီးဟာချင်းကတ်လာပါပြီအလုံးရင်းနဲ့ချင်းကတ်လာတယ်အဲမျိုးတွေကောင်တွေတော့တွေးပြက်နေပြီပေါ့နော်ဒီချိန်တော့သူတွေးပြက်နေတော့ဘာလို့လဲမျိုးတွေမှနေရာယူထားတဲ့ကောင်တွေကဟိုမှာမျိုးပြင်မှာစော်နေအကြီးအကျယ်စော်နေကြတဲ့အတန်တွေကဒီကောင်တွေကိုတွေးပြက်စီမှာပဲနော်မျိုးသိန်းတိုက်ပွဲလေးကတော့တော်တော်ပြင်းထန်တယ်။မင်းညားကနဲ့ဒီနေ့မနက်မှာပဲတိုက်ပွဲတွေဆက်ဖြစ်နေတာတဲ့နော်မျိုးဘော်ကလူတွေအပြင်မထွက်ရကြတော့ဘူးတဲ့အပြန်အလှန်ပြစ်ကတ်တန်တွေစုညံနေတယ်ထိတ်လန့်စရာပါလို့ပြောတယ်ပေါ့နော်ဒေသခံမွတ်စလင်တူကနောက်ဟာဘီမွတ်စလင်ကြီးရွာအနီးမှာနေရာယူထားတဲ့အေတပ်ဖွဲ့တွေနဲ့ဒါချောင်းတပ်ဖက်မှာရှိတဲ့ဘာကုန်းနာမွတ်စလင်ကြီးရွာမှာနေရာယူထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေနဲ့ဂျွန်လာ12ရက်21ရက်နေ့ကနေ23ရက်နေ့ညအထိနော်ဒီကနေ့ညအထိပေါ့တိုက်ပွဲတွေပြင်းထန်နေတယ်ပေါ့နော်ဒါလေးကတော့အရခတတ်တော် A ရဲ့မောင်းတော်အခြေအနေပါနောက်တစ်ခါတန်တွဲအခြေအနေလေး
အရကတက်တော်အေးရဲ့နော်ထိုးစစ်ကိုတန်လွဲမြို့ပေါ်အထိရောက်ရှိလာတယ်တန်လွဲအထိတော့ရောက်လာပြီနော်တန်လွဲမြို့ပေါ်အထိတော့ရောက်လာအဲ့တော့ခရိုင်နဲ့ခရိုင်မျိုးနဲ့အုပ်ချုပ်ရေးဘိုင်းကတာဝန်ရှိသူတွေကမြို့ကိုဆုတ်ခွာသွားပြီးကွာအောင်ဆုတ်သွားပြီနော်မြို့လူလူလည်းမြို့ကိုတဖြည်းဖြည်းနဲ့ဆုတ်ခွာနေတယ်လို့သိရတယ်အဲ့အုပ်ချုပ်ရေးဘိုင်းနဲ့နှိစက်သူတို့ကခရိုင်အုပ်ချုပ်ရေးမှုတွေပါဝင်တာဝန်ရှိတဲ့လူကြီးတွေအကုန်လုံးတန်လွဲကနေကွာအောင်ဆုတ်ခွာသွားကြပြီတရားရေးစောင့်လုပ်ရေးခရိုင်တာဝန်ရှိသူတွေရောဌာနဆိုင်ရာတွေရောအကုန်ဆုတ်ခွာသွားကြပါပြီခရိုင်ရဲမှုလည်းပါတယ်လို့သတင်းတွေထွက်နေပြီမဲ့သူတို့ကိုတော့အတည်ပြုလို့မရသေးဘူးလို့ပြောရတယ်အဲ့တော့တန်လွဲမျိုးအနီးအာရခတပ်တော်အေအေနဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေအကြမ်းတိုက်ပွဲဖြစ်ပေါ်လာတဲ့အတွက်လုံခြုံရေးကစိုးရိမ်စရာဖြစ်လာတယ်အဲ့တော့အုပ်ချုပ်ရေးဘိုင်းကတာဝန်ရှိသူတွေကမြို့ကိုဆုတ်ခွာသွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့တွက်လို့ရတာကတန်တွဲမျိုးတိအကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တွေကပြိုပြတ်သွားပြီအုပ်ချုပ်ရေးရန်တွေကိုဖျက်ဆီးနိုင်လိုက်ပြီပေါ့နော်ဒီမဲအောင်နိုင်ရဲ့မဲအောင်နိုင်ရဲ့မိစ္ဆာအုပ်ချုပ်ရေးနော်မိစ္ဆာအုပ်ချုပ်ရေးရန်တွေကိုကျွန်တော်တို့အာရခတပ်တော်အေကချိုးဖျက်ဖျက်ဆီးနိုင်ခဲ့ပြီပေါ့နော်လက်ရှိအချိန်တွေမှာအေတက်လာပြီဆိုလို့ရှိရင်စစ်တပ်ကပြေးပြီတဲ့ထိတ်တိုင်မတိုးရဲတော့ဘူးတဲ့နော်အဲ့တော့ A ကတက်လာတယ်ပေါ့ဗျာအဲစစ်ကြောင်းဖြတ်သွားပြီဖြတ်သွားလိုက်ပြီဆိုရင်နောက်မှာတဲ့သူတို့စစ်တပ်ကပေါ်လာပြီစစ်ကြောင်းကဖြတ်သွားပြီစစ်ကြောင်းလာပြီဆိုသူတို့ပျောက်သွားပြီသူတို့ဖြောက်လိုက်ပေါ့သူတို့နေရာရွတ်သူတို့ဖြောက်လိုက်ထိတ်တိုက်သူတို့မပြေရဖြောက်ပြီးလိုက်တော့မှ AIA စစ်ကြောင်းဖြတ်သွားပြီမှသူတို့ကစစ်တပ်ကပေါ်လာတယ်ပေါ့နော်ဘယ်လို view ပါလဲတော့မသိဘူးတဲ့စစ်သားတွေကစစ်မတိုက်ချင်ကြတော့ဘူးလားမသိဘူးတဲ့အခုတဲ့ A ကတဲ့ခမရ966နဲ့ခလာရ55ကိုအဓိကပြစ်မှတ်ထားနေတယ်မြို့ထဲကိုပုံကျဲမှာဘူးတဲ့ဆိုးလို့တဲ့တိုက်ပွဲမဖို့ပဲလှုပ်ပေးခဲ့ပုံရတယ်တဲ့အဲမြို့ထဲမှာလည်းဘာမှမရှိတော့ဘူးတဲ့ဝန်ထမ်းတွေလည်းအကုန်ပြေးပြီးတဲ့နော်အလားတူတန်တွဲမျိုးမှာတန်တွဲမျိုးကန်နေတန်တွဲမျိုးဝင်စာနီတောင်မောင်းနှံကိတ်ကိုတဲ့စစ်ကောင်စီကဒါ23ရက်နေ့မွန်လဲပိုင်းမှာဖွင့်ပေးလိုက်တယ်အဲ့တော့လူတွေကတော့မောင်းနှံကိတ်ဖွင့်ပေးလိုက်တော့အကုန်လုံးထွက်ပြေးကုန်ပြီနော်ပထမတော့အဲ့မှာပိတ်ထားတာပိတ်ထားတာဘယ်သူမှထွက်ခွင့်မရအောင်အဲ့တော့ဒေသခံလူငယ်တူကတော့လူတွေမနေဘူးတဲ့နော်စာတောင်နေကိတ်မှာဒီနေ့ဖွင့်ပေးလိုက်တာတဲ့ကားတွေစိုက်ကယ်တွေတုပ်တုပ်တွေအပြည့်ပဲတဲ့မပုံနေပြည့်ုံနဲ့သွားလို့ရတယ်တဲ့အာလူတွေကတော့ပြုံတိုးနေတယ်ပေါ့နော်မြို့ထဲမှာလူတော်မကြံတော့ဘူးလေအဲ့မြို့ရဲ့ပုံတွေကျွန်တော်တို့တက်လာတာတွေ့ပါတယ်6ကပ်ပြီးတော့ကျွန်တော်တို့ silence debate ပေါ့နော်အဲ့လိုပုံစံမျိုးပါပဲမြို့ထဲမှာဘာမှမရှိတော့ခွေးတကောင်ကြောင်တမီးအောင်မရှိတော့အကုန်လုံးထွက်ပြေးကုန်နော်အဲ့တော့အုတ်ချွေရန်နေရာပျက်စီးသွားပြီပေါ့နော်မရောက်နိုင်ရန်နေရာကြီးလက်သွားပြီအဲ့ကျွန်တော်တို့ပြန်လဲတိဆောက်အောင်ပါပေါ့နော်အဲ့အချမ်းမစစ်ကောင်စီရဲ့ပြည်သူစစ်တွေကအကြမ်းဆုံးများနေပြီအာရခတက်တော်ရဲ့ထိုးစစ်ကိုကြောက်နေတယ်တဲ့နော်အဲ့တော့ဂိတ်မှာစောင့်နေတဲ့ပြည်သူစစ်တွေကဖတ်ပြီးသွားပြီတဲ့နော်အကြမ်းဖက်စစ်ကောင်စီတပ်သားအင်အားနှေးပါလာတဲ့ဂိတ်တွေမှာအဲ့ဒါကြောင့်ဂိတ်ကိုဖွင့်ပေးလိုက်တယ်ပြည်သူစစ်ဆိုတဲ့ကောင်ကဗျာအလကတာပေါင်းညာစားကိုဒီကောင်တွေကတာမလားလို့ပေါ့စစ်တပ်ကိုစောင့်ထိန်ကြည့်ပြီးတော့မှအာငါတို့စစ်တပ်နဲ့ပေါင်းရင်စစ်တပ်ကအင်အားကြီးတယ်လက်နက်အင်အားတောင့်တင်းတယ်ငါတို့တော့ဒီခဏပေါင်းလိုက်ရင်ဒီကိစ္စကြီးပြီးသွားရင်ငါတို့နေရာရကြီးရဲဆိုပြီးတော့မှဝင်ပြီးပြေးလုံတာနိအဲ့တော့ဗာလဲဆိုတော့တိမ်မက်နေမှစစ်ထဲဝင်တယ်လို့ဖြစ်နေတာပေါ့နော်ဒီကောင်နေစောက်တုံးနေနော်အုံတော့မရှိတဲ့ကောင်နေအခွန်မရှိတဲ့ကောင်နေအဲ့တော့အခုတေလန်းနေတဲ့နီးနေနေကအကုန်ထွက်ပြေးကောင်အကုန်ထွက်ပြေးကောင်တော့ဟိုမှာလာစားစားနေတဲ့ကောင်နေအကြံခဲ့တာပေါ့လာစားစားနေတဲ့ကောင်နေကလည်းတက်တည်းမရှိဘူးနော်ကိုယ့်တက်ကိုယ်ကိုမမွေးတတ်ဘူးပေကပ်ပြီးနေနေကြသေးတယ်အဲ့တော့နေပေါ့တေပေါ့နော်တေပေါ့နော်မင်းတို့တွေတမန်တော်သွားရင်မင်းတို့ကိုတိုက်နေတဲ့ပြည်သူတွေကပျော်ကြမှာပေါ့နော်အရင်တော့ရင်တော့ဆိုလို့ရှိရင်အဲ့မောင်းနှံကိန်းကိုဖျက်ဆီးခွင့်ရဖို့အတွက်ရက်ကွက်ထောက်ခံစားရတဲ့ရဲစခန်းထောက်ခံစားရတဲ့ထွေအုပ်ထောက်ခံစားရတဲ့ဆရာဝန်ဆေးထောက်ခံစားပြနိုင်မှာပြတ်တန်းဝင်ရတယ်ဟာမင်းအောင်လည်းကနော်လောက်ငယ်သားကိုချစ်တော့ချစ်တယ်ပြသိလားဘာလို့လဲလှုပ်ရှားခွင့်အများကြီးပေးထားတာအာရက်ကွက်ထောက်ခံစားဝင်တခွင့်ရဲစခန်းထောက်ခံစားနောက်ထပ်ဝင်တခွင့်ထွေအုပ်ထောက်ခံစားနောက်ထပ်ဝင်တခွင့်ဆရာဝန်ဆေးထောက်ခံစားနောက်ထပ်ဝင်တခွင့်ဆရာဝန်မှာပါတယ်နော်ဆရာဝန်နေစီဒီယန်လုံးဝကျုပ်လို့လာမယ်နော်အဲ့တော့ဒါလေးဒီဂိတ်ကလေးကိုဖြတ်တန်းဖို့အတွက်ကိုဘွင်လေးဝင်ဖန်ပေးရအောင်နော်မင်းအောင်လိုက်အောင်စိုးတော့မစိုးဘူးနော်အဲလက်ရှိတန်တွဲမြို့မှာရှိတဲ့အချမ်းဘတ်စစ်ကောင်စီအဲလက်ရှိတန်တွဲမြို့စစ်ဆောင်နေရတဲ့တန်တွဲမြို့တောင်ဘက်ပိုင်းတခြားမှာရှိတဲ့ကျေးရွာများကိုတဲ့စစ်ဘေးရှောင်နေကြတယ်တောင်ဘက်ပိုင်းကိုဆင်းသွားတာပေါ့နော်ဒါပေမဲ့လက်ရှိမြို့မြောက်ဘက်တန်တွဲကင်းမော်ကားလမ်းကိုပိတ်ဆို့ထားလို့ဒါတန်တွဲကင်းမော်ကားလမ်းတခြားကျေးရွာတွေမှာဒေသခံပြည်သူတွေပိတ်မိနေတယ်ထပ်နောက်ထပ်တဆင့်ပိတ်ထားသေးတယ်ပေါ့နော်ဒါလေးကတော့တန်တွဲအခြေအနေပါအဲကျွန်တော်တို့ရခိုင်ပြည်နယ်ကနေပြီးတော့ဟုတ်ပဲအရှိန်မြောက်ဘက်ကိုတစ်ဆက်လောက်တက်သွားအောင်ဗျာကချင်ပြည်နယ်ရောက်အာကချင်ပြည်နယ်မှာလည်းစခန်းတစ်ခုတက်သိမ်းနေတယ်ခြောင်းဝဟောကျွန်တော်မနေ့ကပြောမနေ့ကကျွန်တော်ပြောပါရယ်နော်စခန်းသုံးခုလုံးကကျွန်တော်တို့ကတိမ်းလိုက်ပြီဆိုတာပဲကျွန်တော်တို့ထိုင်ဆောင်တော့မယ်လို့အဲတိုက်ပြီဆိုကျွန်တော်တို့ကရအောင်ဘောကောင်တွေကလည်းတိုက်ပြီဆိုခဏပဲခံချလည်းခဏပဲသူတို့ကလည်းသိတယ်တဘောလောက်ချတာပေါ့နော်တဘောလောက်ချတချို့ကလည်းကျွန်တော်ဟိုတလောကပြောသလိုပေါ့နော်အလံမြူထောင်းမယ်အလံမြူထောင်းမယ်
ဆိုတော့မထောင်ဘူးခံချမယ်ဆိုတော့နောက်ဆုံးအချိန်နေအထိသူတို့နည်းနည်းပါတနက်ပြတ်ပေါက်ပြီးရတော့ဘလို့မှမနိုင်တော့ဘူးကျွန်တော်တို့မနိုင်တော့ဘူးအဲစခန်းကိုစွန့်ခွာมาရတော့မယ်အဲ့တော့ကျွန်တော်တို့စနေတကျစွန့်ခွာပါတယ်ပေါ့နော်သူမတိုက်ဘူးဆိုလုံးဝမတိုက်ဘူးဆိုရင်သူတို့တော့ပြဿနာရှိတယ်လေအဲ့တော့အတိုက်ပြရတာပေါ့နော်အတိုက်ပြပြီးတော့မှဒါစခန်းကိုအောင်မြင်စွာစွန့်ခွာတယ်ပေါ့ဗျာအဲ့အဲ့လိုနဲ့အကြောင်းပြမှသူတို့ကဟိုကမှအသက်ရှူ6ပေါ့အဲ့တော့နေတော့တိုက်ရတာပေါ့တိုက်တော့နိုင်ပိုင်းတော့ကြာတာပေါ့ဗျာနော်24ရက်နေ့မနေ့9နိုင်30မှာ6ဟောင်းရတယ်။6ဟောင်းရတယ်ကျွန်တော်တို့အစံဘတ်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုနဲ့လက်နက်ကိန်းတင်ဆက်မှုအခြေအနေကိုမသိရသေးဘူး။23ရက်နေ့ည8နိုင်40မှာညောင်မင်းစခန်း။ညောင်8နိုင်မှာညောင်မင်းစခန်း။မနေ့အဲ23ရက်နေ့မနေ့6နိုင်45မှာဟွေလုံစခန်းအဲ့ဒါကျွန်တော်မနေ့ကပြောရတယ်နော်။ညောင်မင်းစခန်းကမပါဘူး။ညောင်မင်းစခန်းကကျွန်တော်အဲ့တရင်ပြောနေတဲ့အချိန်မှာညောင်မင်းစခန်းကအဲတိန်းနဲ့တင်တက်မလာသေးဘူးเนาะအခုညောင်မင်းစကန်းမှာတင်အစကန်းသုံးလုံးရသွားပြီကျွန်တော်စကန်းသုံးလုံးဘယ်လောက်ကြာလဲတရပဲကြာတာပေါ့เนาะတရပဲကြာအဲ့တော့ညောင်မင်းစကန်းနဲ့ဝေလုံစကန်းဆိုလို့ရှိရင်ကျွန်တော်တို့ဟိုဘဲကြာမှာကြားထဲမှာ2နာရီပဲကြာတယ်เนาะ2နာရီပဲကြာတယ်တိန်းလိုက်တယ်စကန်းတစ်ခုရတယ်အဲ့ဒါကြောင့်ပြောတာเนาะတိုက်ပြီဆိုရပြီလို့ခမရ13လုံးဝင်းတုံမှာပုံမှုပညာဆိုင်ဦးစီးတဲ့เนาะအင်အား40ခန်းရှိတဲ့အထိုင်ချစကန်းဖြစ်တယ်အဲ့ဒါကဝေလုံစကန်းအထိုင်ချစကန်းကိုအရင်တိုက်တာပေါ့နော်။သူအဲ့လိုတပြိုင်တည်းတိုက်မှရမှာကျွန်တော်တို့ကတိုက်ပြီဆိုတပြိုင်တည်းတိုက်မှရမှာ။အဲ့မှာစစ်ကိုပြစ်ကိုပေးလို့မရမှာနဲ့။နောက်ထပ်ကျွန်တော်တို့အခုအမနာဆရာတော်ဖရာကြီးရဲ့ပြန်လည်တော်မူတဲ့ကိစ္စကိုဖုံးကွယ်ဖို့လားဆိုတာကျွန်တော်တို့တန်တရားဖြစ်စရာတွေရှိတယ်ပေါ့နော်။အစကမှကြည့်ရမြင်းချံဆရာတော်ဥဥတ္တမလို့ပြောတယ်။ Pride ကလုပ်တယ်ပေါ့နော်။အဲ့ဆရာတော်ကိုအဲကျွန်တော်တို့ PDF တွေကပြစ်တယ်ဆိုပြီးတော့မှဟိုဘက်ကဆွဆွဲတယ်။ဒါပေမဲ့နှစ်ဖက်လုံးကတရင်နေထွက်တယ်။တရင်နေထွက်တယ်အခုဆိုလို့ရှိရင်အတာဖိုင်တွေကထွက်လာတယ်ပေါ့နော်။အတာဖိုင်ဆိုတာကဒေတာခံတွေရဲ့အတာဖိုင်တွေပေါ့။အဲ့တော့အဲ့ဒီတရင်ကိုကျွန်တော်မြင်းချံမှာအသိတွေရှိတယ်။အသိတွေရှိတော့အဲ့ဒီအသိတွေကိုမေးကြည့်တယ်။မေးကြည့်တော့အဲဆရာတော်တော့မဟုတ်ဘူးတဲ့နော်။စကားမှចောင်းထိုင်ဆရာတော်တော့မဟုတ်ဘူး။ចောင်းထိုင်ဆရာတော်ကအဲလူနာသွားပို့တဲ့အချိန်မှာသူကတရားထိုင်နေတာ။တရားထိုင်နေတဲ့အနေထားရှိတယ်ပေါ့နော်တရားထိုင်နေတာပေါ့နော်တရားထိုင်နေတာအဲ့ဒါကြောင့်လက်ထောက်ကိုလွှတ်လိုက်တာပေါ့နော်အဲ့ဖြစ်သွားတာကလက်ထောက်ဖြစ်သွားတယ်လို့သိရတယ်နောက်တစ်ခါအဲ့မှာထူးခြားတာပါလဲဆိုတော့အဲ့မှာပြစ်ခံရတဲ့လမ်းပေါ့အဲ့ဒါဖောက်လမ်းပေါ့ဖောက်လမ်းဆိုတာကကျွန်တော်တို့မြင်းညာဒေသခံတွေပြောတဲ့ဇကားပေါ့ဗျာအမှန်တော့မြို့ရှောင်းလမ်းပေါ့နော်မြို့ပတ်ထားတာမြို့ရှောင်းလမ်းလို့ခေါ်တာပေါ့အဲ့မြို့ရှောင်းဖို့တော့ဖောက်ထားတာအဲ့ဒါဖောက်လမ်းလို့ခေါ်တာအဲ့ဒီဖောက်လန်းမှာကြီးစိုးတဲ့ကောင်တွေကခွေးနဲ့နော်ခွေးနဲ့ခွေးပြူတွေပေါ့နော်ခွေးနဲ့ပြူစောတွေနေအဲ့ကောင်တွေကြီးစိုးတာအဲ့ပြည်သူတွေကည8နာရီ9နာရီတော့ဆိုအဲ့ဘက်တွေမသွားရဲတော့ဘူးဘူးမှမသွားရဲဘူးသွားရင်တမျိုးမဟုတ်တမျိုးနဲ့ရစ်ခံရတယ်အကျစ်ခံရတယ်အဖမ်းခံရတယ်အတောင်းခံရတယ်နော်အပြစ်ခံရတယ်အဲ့လွတ်တဲ့အားတွေလည်းရှိတယ်ဒါမျိုးတွေပေါ့နော်အဲ့တော့နောက်ပိုင်းကျတော့အဲ့ဘက်ကိုညဘက်ဆိုဘူးဘူးမှမသွားရဲဘူးအဲ့တော့ကျွန်တော်တို့ PDF ကနှစ်ကောင်နဲ့သွားပြီးစိုက်ကင်နဲ့သွားဖို့ဆိုတော့ဝေလာဝေးပြန်နော်ဝေးလာဝေးအချိန်နေရပေါ့အနေမြေအချိန်နေရသုံးသက်ခံမှန်းမျိုးသုံးသက်ကြည့်တာပေါ့နော်အဲ့တော့သွားဖို့မဖြစ်နိုင်ဘူးပေါ့နော်အဲ့တော့အခုပြောဟိုတနေ့ကမနေ့ကကျွန်တော်ပြောတဲ့ video file ထဲမှာဆိုလို့ရှိရင်ထင်ပါတယ်ပေါ့နော်အဲအကျန်းဖတ်တွေကပြစ်တယ်လို့ထင်ပါတယ်အဲ့တော့အကျန်းဖတ်ဆိုတာကမင်းအောင်နိုင်စစ်တပ်ကိုပြောတာပဲဖြစ်နေမယ်နော်အကျန်းဖတ်ဆိုတာကတော့ကျွန်တော်တို့အကျန်းဖတ်နေတာမဟုတ်ဘူးတော်လိုင်းကြီးလုံနေနော်အကျန်းဖတ်နေတာတော့မင်းအောင်နိုင်စစ်တပ်ပေါ့နော်အဲ့တော့ထင်ပါတယ်လို့ပြောရတယ်အဲဆိုတော့အဲ့နေရာမှာဖြစ်နိုင်ခြေရှိတာကဒီမင်းအောင်လိုင်းအုပ်စုပဲဖြစ်လိမ့်မယ်နော်မင်းအောင်လိုင်းရဲ့တောက်ခွေးတွေပဲဖြစ်လိမ့်မယ်လို့အနည်းဆက်ဆုံးသုံးသပ်လို့ရတယ်။နောက်ပြည်သူတွေကသုံးသပ်တာကလည်းဟာဒါကတော့ PDF မဖြစ်နိုင်ဘူး PDF PDF ကဒီငင်းချန်တမျိုးလုံးမှရှိတဲ့ဖုံးကြောင်တွေအားလုံးကသိတယ်။ဘယ်ဖုံးကြောင်ဘယ်ဖုံးကြောင်ဘယ်လိုဘယ်ဖုံးကြောင်ဘယ်လိုဆိုတာအကုန်လုံးကသိတယ်။သိတဲ့အတွက်ကြောင့်မို့လို့နောက်ပြီးတော့ဒီဆရာတော်ကလည်းဒီအခုကတရင်ထွက်တာပေါ့နော်ဒီကြောင်ကဆရာတော်ကလည်းဒါ Pride အရန်လုပ်တယ်ပြည်သူတွေအရန်ကြီးညိုတယ်အလားတူပဲကျွန်တော်တို့ PDF တွေကလည်းကြီးညိုတဲ့ပုံကြီးဖြစ်တယ်။အဲဒီအတွက်ကြောင့်မို့လို့သူတို့လုံးစရာအကြောင်းမရှိဘူးလို့ဒါ data ကံကြည့်သူတွေကသုံးသပ်ထားတာရှိရပေါ့နော်။ဒါကကျွန်တော်ဘက်ကနေသိရတာပေါ့နော်။အဲ့တော့အနည်းဆုံးဖြစ်နိုင်တာကဒီ sorry နဲ့ခွေးတွေပဲဖြစ်လိမ့်မယ်ဆိုပြီးတော့မှ data ကံတွေကလည်းပြောကြတယ်။အဲဘာဖြစ်လို့လဲဆိုတော့အဲ့ဖောက်လန်းပါဖောက်လန်းကိုကြီးစိုးထားတာအဲ့ခွေးနဲ့ပြူခွေးနဲ့ပြူသူတို့ရေကြီးစိုးထားတဲ့အတွက်ကြောင့်မို့ဘယ်ပြည်သူဘယ် PDF မှမသွားရပါဘူးတဲ့နော်။အဲ့လိုတော့သတင်းရထားတယ်။အဲ့တော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့မှအတန်ဖိုင်လေးတစ်ခုထွက်လာတယ်ပေါ့နော်အဲ့ဒီအတန်ဖိုင်လေးကိုကျွန်တော်ဖွင့်ပြပါမယ်ဒီလိုက်ဒီတော့ကျွန်တော်ညဉ့်ညူးတယ်ဟိုကကွဲတိုက်ဟိုပတ်ပတ်ပါပြီးပါကျွန်တော်တို့ဟိုဒီညဉ့်ညူးတယ်ညဉ့်ညူးနေအဲ့ဒီဟိုတမန်ကြီးတော်မှရှိတယ်ဗျအဲ့ဒီရွာဦးတောင်းကတော့ဆီဆီရတော့ညဉ့်ညူးတော့သူရဲ့ဟိုအဲ့ဒီဟိုဒီဟိုပုံမှန်တာပြေဝါတော့ပြန်ရပြီလေဟိုဟာပေါ့ဒီနေဒီမဟုတ်ဘူးပေါ့ဗျ
ဒါကလည်းတော့ဒီညညနေဦးလာဒီဘာဒီညတိကိုနာပို့ပြီးတော့ညကူလာကျွေးတူတော့မှကျန်းလာတာကျန်းလာတဲ့အချိန်မှာအဲဒီဟိုညညမျိုးကအဲဒီဟိုမတ်ကင်ကြက်ပွဲကြီးကြာအဲဒီမတ်ကင်ကြက်ပွဲအဲဒီဟိုဒီပတိတရားနဲ့အမတ်ကင်ကြက်ပွဲကြားပေါ့အဲဒီဟိုကြားပြီးမှအဲဒီပြီးတော့ဒီကဒီမုံဝင်နေတာအညာဟိုကူလာကျွေးတူတော့ပေါ်ဒီအဒီမုံဒီမုံဝင်နေတယ်ဗျာပုံရချီကတားမှုကအရှင်ကြီးရထူတာလေကားအကူကြီးဆိုတော့ပေါ့မလားကောမလာတော့ကျွန်တော်ကဟိုမတင်လာလို့သူတို့အဲ့နောက်ကအမြဲတမ်းသူကပြေမုန်းမှတာဒီလိုမျိုးပဲပြေမုန်းမှတာမတင်လာလို့သူတို့သူကပြစ်တာပြစ်တော့ကျွန်တော်ဖုံးကြီးရတော့အဲ့ဒီနေရာမှာပြုံးကြီးဒီဆုံးနေသူကျွန်တော်ကြီးကိုပြစ်ရတယ်ခင်ဗျဒီဟာကြီးဖုံးကြီးလေးမှလိုက်တာတဲ့အဲ့တက်မှတောင်းလာကကိုအောင်မျိုးတောင်းလာတော့အဲ့အပြင်းထန်ကြရပြီးတော့အဲ့ဒီပြေုံကိုထားတယ်ဒီလိုတော့ဒီပြေုံလေးတော့ကျွန်တော်တို့လည်းမပြီးဘူးခင်ဗျတရားတော်ရဲ့တရားတော်ရဲ့ယူကလက်နဲ့အဲ့ကောင်မျိုးတောင်းဘယ်ကင်းကိုပို့ထားတယ်သူကအဲ့ဒီဖြစ်ချင်းတော့သူကကြရင်အောင်ထားတာလို့လောက်ထားတော့ကျွန်တော်တို့ဒီမှာပို့ထားတာသူကမသိသိရပါဘူး။ဘလက်တိုင်းသားသူကတော့ဟိုကျွန်တော်တို့ညဉ့်ညံ့နေတဲ့မှာဘလက်တိုင်းသားမသိဘူးကွာ။ဘလက်တိုင်းသားနဲ့သူကသူတို့ကဘာတခုမှလည်းကျွန်တော်တို့ဒီဘလက်တိုင်းသားအဖို့ရပါလိမ့်မယ်။ကျွန်တော်လည်းမမြင်လည်းမမြင်ဘူးဒီလိုကြီး။ဒီနေ့မှသူပြောတာတော့အခုအဖြစ်ဖြစ်တဲ့နေရာမှာကျွန်တော်ညဉ့်ညံ့ပြီးပါအမှန်နဲ့ပြေပြီးရှိတယ်။လက်ကွက်ကြည့်တာဆိုလက်ကွက်ကြည့်လက်ကွက်ကြည့်လက်ကွက်တော့လည်းလက်ကွက်နဲ့ပြေပြီးမှအခုအမှန်တကယ်လက်ကွက်သူကတော့ညဉ့်ညံ့ရဲ့အဖြစ်အဖြစ်ပဲပါကွာ။အခြေဆုံးမဲ့သူရဲ့ဒီမှာဘာမှမသိတော့သူကြီးသူရဲ့အခြေအနေမှာတောင်းရသူလည်းရွာရှိတယ်သူရဲ့တောင်းဘက်မှာအခုသူကဘာလို့အဲ့ဟိုအခြေဖြစ်တဲ့ဟိုတက္ကမလို့ဒီကနာတော့ရှိတယ်ခင်ဗျကျွန်တော်တို့မူသွားတဲ့ဆရာတော်ဟိုအခုတော့ဒီပေါ်ဥက္ကမကဒီတက္ကမရွာဦးငါအဲ့ဟိုဘယ်ကိုကိုဆိုတော့ပြန်လာဘူးတော့ဗျာအဲ့ဒီကညဉ့်ညူဟိုအဝင်တော့အခွင့်အားလေးရတော့ဒီညဉ့်မှာလည်းည9:00နာရီကျော်ပါဘူးဘာလို့လာလဲမလာရဘူးသွားလဲမသွားရဘူးဒီညူနာလေးနဲ့ပတ်သက်ရဘူးဒီကနေ့တိုင်းသာသူကလည်းညဉ့်ညနေထဲမှာလည်းမခံရဘူးခင်ဗျ။အဲ့ဒါကြတော့သူတို့ကသူတို့ဖြစ်လို့တန်ရရပြီးတော့ဟိုကဘာမတရားဘူးဆိုတဲ့သူတို့ကသူတို့လုပ်ကြတယ်သူတို့ကသူတို့မတရားဘူးဆိုတာလုံးဝပုံမှန်ဖြစ်ပါလေခင်ဗျ။လုံးဝပြင်ကြပါလေခင်ဗျ။အဲ့တော့အခုလည်းဟိုလက်ရှိအဖြစ်ဖြစ်တဲ့နေရာမှာအဲဒေတာကာကိုအဖွဲ့ကြီးကျွန်တော်တို့ဒီဒီရရဲ့ဒီဒီအဖွဲ့ကြီးဒေတာကာကိုအဖွဲ့ကြီးလုံးဝမရှိပါဘူးခင်ဗျ။အများစုရှိတာအဲ့ဒီနေရာမှာအခုကျွန်တော်တို့ဒီညညမှာနည်းနည်းကြီးနေတဲ့ညဝိုင်းစုပါလေခင်ဗျ။အခုလည်းလက်ရှိအဖြစ်ဖြစ်တဲ့နေရာမှာညဝိုင်းပါလေခင်ဗျ။အဲ့ဒီညဝိုင်းရတော့အပေါင်းလုပ်တဲ့အပေါင်းပါလုပ်တာလည်းအခုစစ်ကောင်စီနဲ့ဒီတော်ကြီးရေးတာပဲသူတို့အပေါင်းပါလုပ်တယ်အဲ့ဒီညဝိုင်းရဲ့ရောက်ခံတာလေးမှာဖြစ်တာခင်ဗျ။ညနဲ့အကြီးဆုံးညမှာဖြစ်တာပါခင်ဗျ။အဲ့ဒီတော့အဲ့ဒီညဝိုင်းသားလေးမှာအနေနဲ့ရှိနေတယ်ပြည်တယ်အဲ့ညာကပြည်ကတော့အလုံးကြီးအနေမဟုတ်ဘူး။အဲ့ဒီညာအနေနဲ့ကျင်းမရှိလို့ဒီပြည်ပွင့်လန်းနေပါရပဲအဲ့ဒီသူတို့သွားနေတယ်အဲ့ဒီညာကတော့ကျူတော်ကြီးလေးအစ်ကောင်ကြီးကဟိုလက်ပတ်တဲ့ဒီလေအရေးတော့သူ့မှုထားတဲ့နေကြီးဘာနဲ့ပိုက်ကောင်တွေလည်းဘာမှမပတ်တူဘူးလက်ပိုက်ကောင်တွေလည်းဒီနေ့ချိန်မှားဘူးပါလေသူတို့ဟိုအောက်တော့တော့သိနေပါနေပါလေမဟုတ်ဘူးပြီးတော့ဟိုဟာဘာလို့အယူဟိုဒီညက်ဒီကိုတွဲထားတာလဲပြောင်းနေမှပြောင်းဖြစ်ပေါင်းပြောင်းလောက်တာလဲအဲ့ဒါကြမတရားကြီးနေတော့လုံးဝသိကြပါလေခင်ဗျအဓိကကဟိုကုလားလက်ပိုက်ကောင်တွဲထားတဲ့တကလီပါယုံးနဲ့လုံးဝဥတုံးပါယုံးနဲ့တူလာရဲ့ဒီတရားဒီချိန်မှားတဲ့ငင်းကြီးလည်းမဟုတ်ဘူးဒီတော့ကတော့ရေပွင့်နေတဲ့အဲ့ဒီညမှာမရှိဘူးအဲ့ဒီညမှာသူကကဂျင်ဝိုင်းကြီးရေဂျင်ဝိုင်းမှာအောက်ကရောထားလုပ်နေတဲ့အဲ့ဒါကတော့သူတို့အောက်ကနေရန်လူလူဂျင်ဝိုင်းကြီးတွေသူတို့ကြီးလာတယ်စစ်ကောင်ပြန်လာတယ်ရဲလာတယ်အဲ့ဒီအဖြစ်ဖြစ်တဲ့နေရာအဲ့ဒီနေရာကိုအမီလုံးနေရာမှာရှိပါပါခင်ဗျာဒါဆိုလို့ရှိရင်ဒါ Voice of Suffering ကရလာတဲ့အတန်ဖိုင်ပေါ့နော်အဲ့တော့ဟိုကျွန်တော်ရလာတဲ့ကျွန်တော်စုံစမ်းလာတဲ့သတင်းတွေဆိုလို့ရှိရင်ဒါတွားပြီးတော့ kait နေရတွေ့ရတယ်နော်အဲ့ဒီလမ်းဘက်ကိုကျွန်တော်တို့တွားလို့မရဘူးအန်ဒီရရှိရပါတော့နောက်သူတို့စိုးမိုးထားတဲ့နေရာဖြစ်တယ်အဲ့တော့သူတို့ပြောသလိုမျိုး cycle နဲ့2ယောက်ထဲတွားဖို့ဆိုတာတော့နော်တနက်လွယ်ပြီးတော့ဗျာတနက်လွယ်ပြီးတော့နော် cycle နဲ့2ယောက်ထဲတွားဖို့ဆိုတာဒါမဖြစ်နိုင်တဲ့ကိစ္စဆိုတာထင်ရှားသွားပြီပေါ့နော်ဒါလေးကတော့အဲ့ဆရာတော်မြင်းညာဆရာတော်ပြန်လုံတော်မူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှာဒါကျွန်တော်တို့မိတ်ဆွေတို့အသိပေးတာပေါ့နော်အဲနောက်ပြီးတော့ဒီဟာကဘာလို့လောက်တာလဲဆိုတော့ကျွန်တော်အထင်တော့တိုက်ဆိုင်မှုတော့မဖြစ်နိုင်ဘူးเนาะတေချာရွေချက်ရှိရှိလောက်တယ်လို့တော့ထင်တယ်ဆရာတော်ကြီးရဲ့တရင်ကမာနာဆရာတော်ကြီးရဲ့တရင်ကတနိုင်ငံလုံးကအခုချိန်ကြီးမအီးသေးဘူးအုံအုံအုံနဲ့အုံထားနေပြီเนาะကျွန်တော်အဲဒီပဲရင်ဘက်မှလာမသိဘူးเนาะတပိတ်ကန်ဆောင်တပိတ်လောက်ကြတယ်နောက်ထပ်ပြီးတော့ဒုတိယပေါ့เนาะအဲ့လိုတွေရှိတယ်နောက်တစ်ခုအခုကျွန်တော်တို့ဒဲကူဆရာတော်ဖရာကြီးကလည်းကိုရီးယားပေါ့เนาะဒဲကူဆရာတော်ဖရာကြီးကလည်းဒါမြေကြီးကကြာပြီးတော့မှမာနာဆရာတော်ကြီးပြန်လုံတော်မူတဲ့ကိစ္စနဲ့ပြောလာတဲ့ Facebook Fan ကြီးကလည်းထွက်လာပြီပေါ့နော်အဲ့တော့မာနာဆရာတော်ကြီးရဲ့သတင်းတွေကလည်းမငြိမ်သေးတဲ့အခါကျတော့ဒါတွေကိုဖုံးလွှမ်းခြင်းတယ်ဒါတွေကိုတိမ်ပြုတ်သွားစေခြင်းတယ်အဲ့တော့နောက်ထပ်သတင်းတစ်ခုထပ်လို့ပါနောက်ထပ်သတင်းတစ်ခုကလည်းဒီဆရာတော်ရဲ့သတင်းပဲဖြစ်တာပိုကောင်းတယ်ပေါ့နော်အ
အဲ့တော့ကျွန်တော်တို့ဒုံးစုပုံချလိုက်လို့ရှိရင်အာယုံကပြည်သူ့ရဲ့အာယုံအဲ့ဘက်ကိုရောက်သွားတယ်အနည်းနဲ့များတော့ရောက်တယ်အခုဘာပဲပြောကျွန်တော်တို့တော့တင်ဆက်ပေးနေရတယ်နော်ဒီအကြီးကိုတေးချာသတင်းအမှန်ရဖို့တော့လိုက်နေရတယ်အဲ့တော့ဒါကိုလိုက်ရင်ဟိုဘက်ကတဖြည်းဖြည်းနဲ့မှိန်သွားဒါကတော့သူတို့ရဲ့ viewer တစ်ခုပဲလို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်ဖြစ်နိုင်ချင်ရှိတာတော့ဒါစနစ်တကျနဲ့ဖန်တီးလိုက်တယ်လို့ကျွန်တော်ကတော့အဲ့လိုမျိုးသုံးသပ်ရတယ်ပေါ့နော်ဒီကောင်းနေရဲ့လှုပ်ထုံးလုပ်နေအတိုင်းပါပဲနော်သတင်းတစ်ခုကိုဖုံးလွှမ်းခြင်းနောက်ထပ်သူ့ထက်ကောင်းတဲ့သတင်းတစ်ခုနဲ့ထပ်ပြီးတော့မှနော်သူ့ထက်ကောင်းတဲ့သတင်းတစ်ခုနဲ့ထပ်ပြီးတော့မှလူစိတ်ဝင်စားအောင်လုပ်ရတယ်ဆိုတာကဒါစီအိုရင်းပညာရဲ့မှာမင်းအောင်ရဲ့စစ်သားတွေအားလုံးနော်အားလုံးတင်ရတာအားလုံးတင်ရအဲ့တော့ဒါတွေကသူတို့တင်ကြပြလိုက်တဲ့အတတ်ပညာတွေပဲနော်အဲ့တော့သူတို့တွေကထွက်လာတယ်လို့ပဲယူဆလို့ရတယ်ပေါ့နော်တစ်ချက်ကျွန်တော်တို့ယုံကြည်တယ်ပဲသူတို့ပြစ်တာလို့ကျွန်တော်တို့ယုံကြည်တယ်ဟုတ်ကဲ့ပါဒါကတော့မြင်းကြံကိစ္စနဲ့ပတ်သက်ပြီးတော့ပေါ့ခုနကကျွန်တော်ပြောတဲ့ဟိုတဲကူဆရာတော့နော်ဆရာတော့မိတ်ကြားတာလေးတွေကျွန်တော်တို့ချက်လောက်ကြည့်အောင်ကိုလက်ရှိဘုံဘုံတို့ဝင်းနေမိတာရောဆရာတော်ကြီးပြန်လုံတော်မူသွားတယ်အားလုံးလည်းဖတ်မှာသီလသမားကြီးပညာဘာမှပြောစရာမလိုဒီဆရာတော်ကြီးရဲ့ထုတ်ပတ်တရားဘုံဘုံတို့ကတစ်ပေါင်း30လောက်ဒီပရိယတ်တိတော့နင်းနေရာနဲ့ဘုံဘုံတို့ကဝေးกว่าပါတော့မမှတ်မိမှတ်မိတာတကူကဆရာတော်ကြီးကဟုတ်လားသီလသမားကြီးပညာအားစည်းကမ်းအားအမတန်ကောင်းပေမဲ့ဘုံဘုံတို့စာတင်တိုက်တွေပါအပြင်းနေပါလေခိုးထွက်လို့ရှိရင်တခါတည်းနေထုတ်တာအဲ့လိုအချိန်ကုန်ပြီးတိုင်ဆရာတော်ကြီးကစိတ်မကောင်းဘူးအဲ့စိတ်မကောင်းဝမ်းနေတယ်ပေါ့နော်ပူဆွေးတော့ကရောက်ပြောချင်တာဆရာတော်တွေအများကြီးရှိတယ်သီလသမားကြီးပညာအားနဲ့ပြည့်စုံတဲ့ဆရာတော်ကြီးလည်းမြမကြီးမှာအများကြီးရှိတယ်ဒါပေမဲ့နှလုံးလှတဲ့ဆရာတော်ကအမတန်မှရှားပါတယ်ဘုံဘုံတွေးမိတိုင်းတွေးမိတိုင်းစိတ်မကောင်းအောင်ဒါမနေရဆိုလို့ရှိရင်လည်းဘုံဘုံတို့တစ်ချက်တစ်ခါပါဒီလိုပဲပြောရမှာပေါ့ဒီတစ်ခုဆရာတော်ကြီးပေါ့ဘုံဘုံတို့ဂျေဇူးကြီးကိုလေးစားတဲ့အချိန်ကဏ္ဍကတော့တပိုင်းပေါ့မနေ့ကလိုပုံစံမျိုးမှာတော့ဘုံဘုံဘလို့မှလက်မခံနိုင်ဘူး။အနဲ့နဲ့လင်္ကာ6ချက်9ချက်အပြစ်ကံပြီးပြန်လည်တော်မူသွားတဲ့ဆရာတော်ဆရာတော်ရဲ့သီလသမားကြီးပညာဒါတွေကိုသိရနေတော့မှအသက်ခံရတဲ့သူကိုပါတယ်ခွင့်လွှတ်ရမယ်တီးခံရမယ်မြစ်ပြရမယ်ဆိုတဲ့စကားကဒါဘုံဘုံတို့အာနာရှင်ရပြည်သူလူထုကိုအာနာနဲ့သိမ့်ပိုက်ပြီးတော့တိုင်းပြည်ပြောင်းလို့တယ်လို့အသနာအတွက်ကိုကြည့်ပြန်ရင်လေဘုံဘုံတို့ဒီဆွေကျင်ရဲ့ဒီကဲဆရာတော်ဘုရားကြီးကဒီလိုစကားနဲ့မိန့်နေဆိုတော့ဘုံဘုံတို့သာသနာတော်ဟာလည်းပဲအနုနီးနဲ့အနှိမ့်ဆက်ခံအငြင်းဆက်ခံရတယ်လို့ဘုံဘုံအနေနဲ့ခံစားရတယ်။နောက်တစ်ချက်ဒီစကားတွေဘာဖြစ်လို့ဘုံဘုံကရှောက်တာလဲဆိုတော့တနေ့နဲ့အပြစ်ခံပြီးကွယ်လွန်သွားတဲ့ဆရာတော်ကြီးရဆိုလို့ရှိရင်ဆရာတော်ရဲ့သီလသမားကြီးပညာသူပြောစရာမလိုသလိုကြံရစ်ခဲ့တဲ့စစ်သားတွေစစ်ဘိုတွေကပြစ်တာပါလို့ကိုယ့်ရဲ့သီလသမားကြီးပညာနဲ့သာသနာတော်ကိုအသက်နဲ့လဲပြီးတော့အမှန်တရားကိုခြေချခဲ့တဲ့ကံသုံးစင်းဆရာတော်ရဲ့ဘလို့ခေါ်မလဲဒီသီလသမားကြီးပညာအောက်ကိုလည်းဘုံဘုံအနေနဲ့အမတန်စသိန်းထားတော့အကုန်လုံးလေးစားတော့အပြင်ဒါသားတို့သမီးတို့တကားတွေကိုရှော့ပြခြင်းဖြစ်ပါတယ်အဲ့တော့ပြောချင်တာဘုံဘုံတို့နိုင်ငံမှာလူလူကလည်းအာဏာရှင်ကြောင့်အမျိုးမျိုးဒုက္ခရောက်နေရသလိုသာသနာအတွင်းမှာလည်းပဲဒီလိုမထေကြီးတွေရဲ့အာဏာရှင်နောက်အောက်ကရုံးမထွက်နိုင်တဲ့စနစ်ဆိုးတွေကြောင့်အခုလိုအဖြစ်အပျက်တွေဟာလာလူရဝဲဆွဲလဲရတကူတောင်းဆိုတဲ့အဖြစ်မျိုးတွေဖြစ်နေရဆိုတာတွေ့နေရတယ်အဲ့ကြောင့်မလို့ဘုံဘုံတို့အနာဂတ်အတွက်ဘုံဘုံတို့နိုင်ငံလှပဖို့အတွက်ဘုံဘုံတို့ပြည်သူလူတွေလှပဖို့ဘုံဘုံတို့မျိုးပြတ်တဲ့လှပဖို့အတွက်ကိုစွမ်းနိုင်ရာဖြင့်ဘုံဘုံတို့အာဏာရှင်စနစ်ဆိုးကနေလွတ်မြောက်အောင်ဆက်လက်ကြိုးစားအားပေးကြပါစို့လို့ပြောကြားနေတဲ့ဘုံဘုံရဲ့လာဖြစ်ဆွဲစကားကိုအင်ပါပဲဒီကောင်ကပတ်အဆုံးသတ်ပါတယ်အားလုံးချမ်းသာချမ်းသာကြပါစေရေတော်ဘုံအာမင်ရေတော်ဘုံအာမင်ရေတော်ဘုံအာမင်စစ်အာဏာရှင်စနစ်ဆိုးမုတ်ချကြာဆုံးရမည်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 ငါတို့ခင်မစစ်အာဏာရှင်စနစ်ဆိုးမုတ်ချကြာဆုံးရမည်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 ငါတို့ရဲ့ခင်မစစ်အာဏာရှင်စနစ်ဆိုးမုတ်ချကြာဆုံးရမည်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 ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒါလေးကတော့ကိုရီးယားမှာတေကူဆရာတော်ပေါ့နော်တေကူဆရာတော်ကြီးကအာနာဆရာတော်ရဲ့ပတ်သက်ပြီးမိန့်ကြားတာပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုကျွန်တော်တခုတစ်ယောက်တခုတစ်ယောက်ရဲ့သတင်းရတခုတစ်ယောက်ကဘာလဲဆိုတော့လင်းစီရောင်းစားတဲ့ကောင်ပေါ့နော်အဲ့ဒါလေတက်ကောင်တွေကဘာကြောင့်စီရီယံမလုပ်တာလဲဆိုတော့အဲ့ဒါပဲကျွန်တော်လင်းစီကြီးရရနော်အဲ့ဒီကောင်ကဘုံမူးကြီးအုံမူးတဲ့နော်အုံမူးဘုံမူးကြီးခန့်နေသွေးဒီကောင်ကိုတက်တွင်းစုံဖုံနေပေါ့နော်စုံစမ်းစစ်ဆေးပြီးတော့မှတောင်းလေတဲ့စခန်းကိုဒီကောင်ရှေ့ပြောင်းလိုက်နှစ်နှစ်ကျော်ကာလအတွင်းလင်းစီများစွာခိုးထုတ်မှုအတွက်စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ပြီးစစ်ဆေးခဲ့တယ်တဲ့အဲဒီနောက်အပြစ်ပေးရေးယူတဲ့အနေနဲ့အမဲအပြစ်ပေးရေးယူတဲ့အနေနဲ့သူကတက်ပြောင်းပြီးတာမင်းဒီနာမှာမခိုးနဲ့ပေါ့နော်မင်းဟိုဘက်သွားပြန်ခိုးပေါ့နော်တောင်းလေတဲ့စခန်းကိုပြောင်းရှိလိုက်တယ်တောင်းကလည်းလင်းရင်တောက်လျှောက်တတ်တာပဲနော်အဲ့တော့မင်းဒီနာမှာမခိုးနဲ့
main piang khu di ni ah main khu dah lu ti wa bi ah lu ma ti de ni ah main chang ma ti de ni ah ah ai mi twa khu so la naw ta tat khu khai lai da du du we bo no ah di kaun ni ye yee ju mu ah yee roe si si ah kaun ne no ah ri ni khan tu ye ah khan ni tu ye no au mu phit khae sin di kaun na ne atwin le yin si khu yu kae mu ah ta la ko myanmar ngwe 3000 ha ke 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 chi no ah be di kaun ni be si bian lou chin le di kaun ni ta ya ni da di kaun ni အစီတက်တက်အသားတက်ထန်နေနော်ဒီကောင်တရားနေအဲ့တော့နှစ်နှစ်အတွင်းမြန်မာငွေ3000ရောက်ခိုးထုတ်ခဲ့တယ်တဲ့နော်အဲ့တော့၄တက်စုံစမ်းရေးဖွဲ့ကဒါစီခိုးထုတ်မှုတွေစုံစမ်းဖော်ထုတ်တယ်အဲ့တော့အရေးယူမှုအနေနဲ့တက်ပြောင်းတယ်ဒါပါပဲနော်အဲ့တော့ဘာဖြစ်လဲသူ့ကိုနည်းနည်းပါတိန်းလိုက်မှာပေါ့ဗျာနော်သူ့ရဲ့တိုက်ခန်းလို့ဘာလို့ပေါ့နော်ရန်ကုန်မှာရန်ကုန်ကန်တော်လေးမှာရှိတဲ့တိုက်ခန်းတစ်ခန်းအလုံးမှာရှိတဲ့ကွန်ဒိုနှလုံးအာမိုက်တယ်ပေါ့နော်ချမ်းသာတာနော်ဒီကောင်ဒီစီးပွားရေးတော်တော်ဖြစ်တာအာတပြောင်းရွှေ့ခံရတော့၎င်းကြီးပိုင်ဆိုင်မှုဖြစ်ရင်ရန်ကုန်ကန်တော်လေးတိုက်ခန်းတစ်ခန်းအလုံးနဲ့ရန်ကုန်နဲ့ကွန်ဒိုနှလုံးနေပြည်တော်မှာရှိတဲ့3500နဲ့မြေခွက်အဲတူဒါရက်ကာတစီအဲတရုတ်တရုတ်ပါတရုတ်ကာတစီနောက်ကိုရီးယား KI ကာတစီတို့ကိုတဲ့အသိစီးမခံရဘူးတဲ့မသိဘူးမသိဘူးကျွန်တော်တင်းလိုက်ပြီးထင်နေတာနော်ကျွန်တော်မဖတ်သေးဘူးမသိဘူးတင်းလိုက်ပြီးထင်တယ်မသိဘူးဟာအဲ့လိုအဲ့လိုနော်အဲတကိုးတွေကိုလှုပ်ရှားခွင့်ပေးထားတာအဲ့ဘာလဲဆိုတော့ကျွန်တော်ပြည်သူပစံနေเนาะဒီ3000ကျော်ဆိုတော့နှစ်နှစ်အတွင်းမှာရခဲ့တဲ့3000ကျော်ဆိုတော့ကျွန်တော်တို့ပြည်သူဗန္နာငွေဗန္နာငွေကိုခိုးနေတာအဲ့တော့ဒီအောက်ချိန်မှာရှိနေတဲ့ဒီလေတက်ကဘုံဘူးကြီးအဆင့်လိုကောင်းပြီးတော့ဒါလောက်ခိုးနေရင်မင်းအောင်နိုင်ကဘလောက်ခိုးနေမယ်စဉ်းစားကြည့်လေเนาะအဲ့တော့တခိုးကြီးတခိုးလေးတခိုးလက်တခိုးငယ်အာတခိုးအရွယ်ပေါင်းမျိုးစုံเนาะအဲ့တော့အဲ့ဓာတွေကိုကျွန်တော်တို့တိုင်းပြည်ထဲမှာကျွန်တော်ထားလို့မရဘူးလीเนาะထားလို့မရအဲ့ဒါကြောင့်ကျွန်တော်တို့အရေးတော်ပုံအောင်မှဖြစ်ပါဟမ်အဲ့ကျွန်တော်နောက်ဆုံးအစီအစဉ်နေနဲ့ကြပြားလေးတစ်ပုဒ်နဲ့အဆုံးသတ်ပြရစီဗျာဒီခံကျင်တရားအင်္ဂလိပ်ဝင်းဝင်းဂျပန်ဝင်းဝင်းသူ့ကျုံဖြစ်စဉ်အခါကသဘုံဒီထဘာရီထလုတ်ခဲကြလို့လားလူတွေသေးကြတိုက်ပြီးနာခဲ့ရတာအမှန်ကဒီခံခဲ့ကြရမှာခုလဲအိန္ဒိယပုပ်ဖော်ကတရားသာတယူယူဘာယူယူယုံញယူစုစုပူးနေရင်စီးပွားရေးခွင်တွေပြတ်တိုင်းပြည်အတွက်မကောင်းဘူးပြီးခံပြီးပေါင်းတဲ့အနောက်ဘက်ကလူရေပွားတို့မြေမျိုးလို့လူမျိုးမပြောက်ဘာညာဘာလို့ပြဿနာရှာကျင်းနေရတာလူတွေပဲအုံတော့ချုံမယ်မိမိပြောက်ပြောက်အေးအေးဆေးဆေးတင်းကြီးကလေးခံနေကြပြီးရောပြီးခံနေဆိုလဲအကွဲပြားတော့မဖြစ်စီကြနဲ့ရှင်းကခန်းဆုံးခန်းအညီတညွတ်ဒီတာခံကြတို့ဗမာပြည်ပြီးခံခြင်းဒီတာအောင်နိုင်ရဤခံကြအရာမှာစံပြဖြစ်ရအတိခံရဖို့တိခံကြစို့ဘိုးတော်စောကျေးဇူးတင်ပါတယ်ဘိုးတော်စောဘိုးတော်စောရဲ့ခင်ဗျာပေါ့နော်ဘိုးတော်စောကဘိုးတော်စောကတီတကူစောင်းပြီးရေးထားသလိုပဲနော်ဟုတ်ကဲ့ပါကျွန်တော်ရဲ့အစီအစဉ်ကတော့ဒီနေ့ဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တရင်ကောင်းနေဆက်ဆောင်မယ်နော်ကျွန်တော်မောင်တော်တန်တွဲခမရ966 55နောက်တရင်ဒီမှာကျွန်တော်တို့တင်ဆက်နိုင်အောင်ဆုတောင်းမယ်ဗျာနော်ဟုတ်ကဲ့ပါအားလုံးကျေးဇူးအများကြီးတင်ပါတယ်